ယေဟိဘေကုဣဒန္တာဗိခယံဒုက္ခတပ္ပုနေယေဟိဘေကုဣဒန္တာဗိခယံဒုက္ခတပ္ပုနေ ဘိကဝေပြိဿလေဝါ चित्त တသက် चित्त မိရေဟိအကျဉ်ဝိရိယတရား၄မြို့တို့ဖြင့်အာတပိကိလေသာကိုဖောက်ခွဲပြစ်နိုင်သောလုံလာဝိရိယရှိသောဘိက္ခုယဟန်တိဘိက္ခုသန္တရာဘိက္ခုရွှျမြောတွေးပိတကလာတရားအလုတ်ပွားများအာထုပိတော့နေသောယောဂီပုဂ္ဂိုလ်တိ တေကံတဝိဒုခာဤခယံကုံဆုံးရာဖြစ်တဲ့ရတ္တဘုသူပါဖို့나တိရောက်နိုင်ပါပေ၏။ပြည့်ရှင်ကုရမြတ်ကအာမကံကျက်ပေးထားတာ။ चित्त တော်တဲ့ဝီရိယတရား၄မျိုးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာ ဒုက္ခကုံဆုံးတဲ့နိဗ္ဗာန်ကိုရနိုင်တယ်တဲ့ဝိရိယလေးမျိုးဝိရိယဘယ်နှမျိုးလဲတရားဘာဝနာအလို့ပေါ်မြအားထုတ်တဲ့နေရာမှာနံပါတ်၁အခြေကြီးဆုံးကယောဂီရဲ့အတက်ကတတိတရားနံပါတ်၂ကဝိရိယတရားတတိနဲ့ဝိရိယပေါင်းဆက်ပြီးမှတာလည်းနောက်ကသမာတိလိုက် တတိယဝီရိယရေတမာတိရေပေါင်းဆက်ပြီးမှတာလျေနောက်ကနေပြီးတော့ညံဆိုတာလိုက်လာတာယောဂီရေပုဂ္ဂိုလ်ရေတန်ဓမာတတိအာနဲ့နေပြီဆိုလို့ရှိရင်ဝီရိယလေး ਨੇ ပြန်တွဲပြေးတာတတိ ਨੇ ဝီရိယနဲ့အချက်ကြကြအတွဲညီနေပြီးအျှုကအာယုံပေါ်မှာဝီရိယကတတိတရားတရားကိုတခါတဲ့ကပ်ပေးထားနိုင်ပြီဆိုလို့ရှိရင်နောက်ကတမာတိရောက်လာ အဲ da, Ma, ya, a, ho, coffee, a, ့ဒီတမ like, ာအဓိကနေမညံဆိုတာအစင်အစင်ဖြစ်ပေါ်လာတာ။ဘုရားရှင်ကိုရမြတ်ကလည်းပဲ चित्त တော चित्त မိတို့ဝိရိယံပတ္တာဓမ္မောနာယဓမ္မောသင်္ကနိကာရမတ္တ။ဘိကဝေပြိဿတိဘာ चित्त တသိ चित्त မိတို့ယံဓမ္မောမေလေဝဘုလေဝနိဗ္ဗာန်လုခောတေလောကုတရတ္တယကိုဝဆိုရာမေဘုနိဗ္ဗာန်တဲ့။ မတရားက၄ပါး၊ဖိုလ်တရားက၄ပါး၊လောကုတ္တရာတရား၊နိဗ္ဗာณะဆိုလောကုတ္တရာတရား၉ပါးဝီရိယရံပ္ပတဓမ္မောနယဓမ္မောသင်္ဂဏိကရမတဘေကဝေပရိဒ္ဒလေးပါ चित्त တသိ चित्त မိတုယံဓမ္မောမလေးဝါဖိုလ်တန်နိဗ္ဗာန်ဟုဆိုသောလောကုတ္တရာတရား၉ပါးဆိုရံဝီရိယရံပ္ပတဝီရိယနှင့်ပြည့်စုံတဲ့ပုဂ္ဂိုလ်အဲ့အတွက် ဒါလည်းဟောဒီဖြစ်ပါပေ၏တဲ့လောကုတ္တရာတရား၉ပါးဆိုတာဝီရိယတရားเนี่ยပြည့်စုံတဲ့အပုဂ္ဂိုလ်အတွက်ဒါလည်းဖြစ်ပါတယ်တဲ့ဝီရိယမရှိဘဲနဲ့လောကုတ္တရာကုသိုလ်ကိုရယူပိုင်ဆိုင်ဖို့ရမလွယ်ပါဘူးဝီရိယဆိုတဲ့နေရာမှာ၄မျိုးရှိတယ်နံပါတ်၁ကမဖြစ်သေးတဲ့ကုသိုလ်တရားတွေဖြစ်အောင် မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ဖြစ်ပိစားကုသိုလ်တရားတွေတိုးွားအောင်ဖြစ်ပိစားအကုသိုလ်တရားတွေပယ်တတ်အောင်ဝိရိယလေးမျိုးအဲ့ဒီအချင်းကားတည်းမှာဒါနကုသိုလ်ပြုဝတ်လွယ်တဲ့သီလကုသိုလ်စောင့်တည်ဖို့လွယ်ပါသေးတယ်ဝိပဿနာကုသိုလ်ကြတော့အင်မတခက်ခဲသွားပြီအလုရှင်နဲ့တူတဲ့ကုသိုလ်ဟာဝိပဿနာကုသိုလ်ပဲ အမှလ <rium> ူသမာတွေဘယ်တော့ပြးများပြးများညားတော့လဲပဲအဲ့ဒီအလူသမာတွေကိုထိဆွငါအုတ်ချုပ်ပြီးတော့နေတာကပိုင်ဆိုင်ပြီးတော့နေတာညွှန်ကြားပြီးတော့နေတာကအလုရှင်အလုရှင်တဲ့အလူသမာရဲ့ဈာမာအလူသမာကိုထိမ့်ပြီးတော့နေတာမှအလူသမာခေါင်းဒီလိုမို့လားဒါနဒါနဆိုတာကပြိဿရဲ့အများပြုတဲ့အတွေ့အကြောင်အလူသမာနဲ့တွေ့ပါတယ်သီလသီလဆိုတာကစောင့်သိနိုင်တဲ့ပုဂ္ဂိုလ် ਨੇ တဲ့အတွေ့အကြောင် လုံးသမာကိုထိန်းတဲ့ခေါင်းဆောင်နဲ့ดูပါတယ်ဘာဝနာဘာဝနာဇရပြိဿရေပို့ဘို့ဘို့ဘိဒထိရခဲ့လုံးရခဲ့ကျင်းသုံးရခဲ့တဲ့အတွေ့အကြုံအလုံးရှင်နဲ့ดูပြန်ပြီတဲ့ဒီလိုပြောတာเนาะမိမိဣဒ္ဓိမရှိနေတဲ့ယဟောဒုတခုကိုပြိဿရေပေးလိုက်ပါပေးဖို့ရန်ကလောဘတခုလောက်တတ်နိုင်တယ်ဆိုလို့ဆိုလို့ရေပေးခြင်းကိစ္စပြီးသွားပါပြီ ဒါကြောင့်မို့ပြေတဲ့ရေမကောင်းမှုတွေဘယ်တော့ပဲပြုတ်နေတဲ့ပုံကိုဖြစ်ဖြစ်ပေးခြင်းကိစ္စကိုတော့ပြုတ်ကြတာပဲတစ်ခါတည်းလမ်းပင်းမှာမူးနေတဲ့ပုံကိုအဲသေးကပြဿနာထုတ်ပြီးတော့လမ်းပင်းမှာပေးနေတာလဲတွေ့ရတာပဲနော်လူကတော့မူးနေတာပဲဒါပေမဲ့လက်ကတော့ပေးနေတာပဲမူးတော့လည်းပဲပေးနေတယ်သီလမစောက်တင်နိုင်ပဲမဲ့ဒါနကိုစောက်တင်နိုင်တယ်ဆိုတဲ့သဘောနော်ကိုရဲနဲ့ ပြင်ပဝုထုကိုပေးဖို့လွယ်လွယ်ပင်လွယ်냐တော့လည်းပဲခန္ဓာကိုယ်နဲ့ဆက်ဆက်လာတဲ့ကိုယ်နဲ့နှုတ်ကိုဟဲ့ကောင်ထိန်းစမ်းกว่าဆိုတော့နည်းနည်းအကြည့်အတွက် ನೇ းသွားပြီမူးနေတဲ့ပုဂ္ဂိုလ်ပေးပင်ပေး냐တော့လည်းပဲမင်းပေးတယ်လို့မမူးနဲ့ဆိုလို့ပြောလို့ခက်သွားပြီလေဒါကြောင့်အဲ့ဒါလူသမားခေါင်းလို့ပဲအကြည့်အတွက် ನೇ းသွားပြီအောက်မှာလူသမားတဲ့ဘလောက်ညာပင်ညာ냐တော့လည်းပဲဟာဒီလကိုယ်နဲ့နှုတ်ဝထင်းတဲ့ပုဂ္ဂိုလ်တက เน้นๆတော့ရ ok ှိသေးတယ်ကြဲဒီပုံစံတွေတကနေပြီးတော့ကိုယ် ਨੇ နှုတ်ကိုတင်မကဘူးစိတ်ပါထိန်းနေဝိပဿနာအလုပ်လုပ်ကြဆိုတော့တော်တော်လေးရှာသွားပြီဒီလိုမို့လားဝီရိယဝီရိယမဖြစ်သေးတဲ့ကုသိုလ်တရားတွေဆိုတော့ကပြည့်တတ်ရေဒါနာကုသိုလ်ဖြစ်မှုတဲ့သီလကုသိုလ်ဖြစ်မှုတဲ့ဘာဝနာကုသိုလ်မဖြစ်သေးဘူးဆိုလို့ရှိရင်ဖြစ်အောင်လုပ်ရမယ်ဟုတ်ပြီလား ဘာဝနာကုသိုလ်ဘဝနာနေမှာရောက်ပြီးတော့နေပြီဝိပဿနာဉာဏ်မဖြစ်သေးဘူးဆိုလို့ရှိရင်ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်တကိုယ်ဝီရိယလို့ခေါ်တာတူလို့မဟုတ်လားဝိပဿနာဉာဏ်ဖြစ်နေပြီဖြစ်နေပြီပရိသေရေမဉဏ်ဘုဏ်ဉာဏ်မရသေးဘူးမဉဏ်ဘုဏ်ဉာဏ်ရအောင်ငါလုပ်မယ်ဆိုတဲ့စိတ်တကိုယ်လည်းပဲဝီရိယလို့ပြောတာ ဝိရိယကိုလောကလူတွေကဝိရိယပါရဲ့အဓိပ္ပာယ်ကိုဒီကောင်ကြိုးစားတယ်ဝိရိယရှိတယ်သူတို့ပြန်ကြတာနော်တကယ်တော့ဝိရိယဆိုတာကဝိရနဲ့ဣယပါဠိ grammar တိကယ်ဤအပြည့်ပေါင်းဆက်ပြီးတော့ဖြစ်လာတဲ့စကားလုံးလေးတစ်လုံးဝိရကရဲရင်တာဣယကရှိတာဝိရိယဆိုတာကရဲရင်မှုရှိတဲ့ပုံကိုယ်ကိုပြောတာဝိရိယဆိုတာ ဘာရေရင်းတယ်ဆိုလို့ချင်းပြည့်တဲ့ယကုသိုလ်ပြည့်မဲ့ဆိုလို့ချင်းအာကုသိုလ်တရားတွေကိုရဲရဲရင်းရရှောင်ရှားနိုင်တယ်ဒါကိုဝီရိယလို့ပြောတာနော်ဝိပဿနာနေပေမှာဆိုလို့ချင်းတော့တန္တရာအဆက်ဆက်ကပါလာတဲ့ကိလေသာတွေကိုငားနှိမ်မဲ့ဆိုတဲ့ရဲရင်တဲ့စိတ်ဓာတ်ကိုဝီရိယလို့ပြောတာယနေ့သူတော်စင်တွေအဲ့ဒီကိလေသာကိုနှိမ်နှင်းတာ နိုင်နေနေတဲ့စိတ်ကလေးကိုတဏ္ဍာမရှိနေတာကိုဝီရိယလို့ပြောတာငါတို့ရဲ့တဏ္ဍာမတန္တရာဆက်စက်ကပါလာတဲ့ကိလေသာတွေကိုငါရနိုင်သမျှရအောင်ပယ်တတ်ပြည့်မယ်ဆိုတဲ့ရဲရင့်တဲ့စိတ်တက်ကိုဝီရိယရဲရင့်တဲ့စိတ်တက်ကိုဘာလို့ခေါ်တာလဲဘုရားရှင်ကိုယ်တော်မြတ်ကယေဟိဘေကိုဣတ္တတာဘိခယံဒုက္ခတ္တပါပုနေ ပေကဝေပရိသေလေဝာ चित्त သတ္တိ चित्त မိတို့ယေဟိအကျင်ဝိရိယတရား၄မြို့တို့ဖြင့်ဣဒာယေငါပ္ပယရှင်ကုရုမြတ်ဧသာသနာတော်မြတ်ကြီးအတွင်း၌အာတာပိကိလေသာကိုဖောက်ခွဲနိုင်သောလုံလဝိရိယရှိသောပိကုယဟံတိပိကုသန္တရာဘိကုရှုမြောတွေးပိတကလာတရားအလုတ်ပွားများအာထုပိတော့နေသောယောဂီပုဂ္ဂိုလ်တိ ဒုက္ခံသာဝိတုခာဤခယံကုံစုံရဖြစ်တော်အရတ္တဖို့သူပါပနာတိယောက်နိုင်ပါ၏တဲ့ चित्त တော် चित्त မီတို့ငါပရားရှင်ကိုယ်တော်မြတ်ရဲ့သာမဏာတော်မြတ်ကြီးအတွင်းမှာဝီရိယ6မျိုးနဲ့ပြည့်စုံနေမယ်ဆိုလို့ဇေယရတ္တဖို့ញံကိုစိုက်ရောက်နိုင်တဲ့ဝီရိယပဲမျိုးပါလေနံပတ်တဲ့ဝီရိယ တံဝရပဒနာလို့ခေါ်တဲ့မှတ်ထားလိုက်တံဝရပဒနာပြောကြည့်မယ်ပါဇဂနှလုံးစင်เนาะတံဝရပဒနာတံဝရပဒနာဆိုတာကပြိဿရဲ့စောင့်စည်းမှုကိုပြီးစေနိုင်တဲ့ဝီရိယတဲ့စောင့်စည်းမှုကိုပြီးစေနိုင်တဲ့ဝီရိယပြောလို့ဝီရိယလေ နံပါတ်1ရတ္တဖောဉဏ်အတွက်အာထုံနေတဲ့ပုဂ္ဂိုလ်ဒီသံတမှာလိုအပ်တဲ့ဝီရိယကိုမြတ်ဗုဒ္ဓကညွှန်ပြတာတန်ဝရပရဏအဓိကကြတဲ့စံစည်းမှုပရဏဝီရိယစံစည်းခြင်းကိစ္စကိုပြီးအောင်လုပ်နိုင်တဲ့ရဲရင့်တဲ့စိတ်ဓာတ်ကိုတန်ဝရပရဏလို့ပြောတာ တရားဘာဝနာအလုတ်ပွားများအထုံးပြီးတော့နေတဲ့ပုဂ္ဂိုလ်ရဲ့တန့်ဓမ္မပြည့်တတ်ရဲ့နပတ္တိလိုအပ်တဲ့ဝိရိယကတန်ဝရဗရာဏဘာတိစံစီရမလဲဆိုလို့ချင်းပြည့်တတ်ရဲ့စက္ခုန်တတိယအတံဝုဒ္ဒအဘိစ္စာဓောမနတ္တဘဘကအာဂုတ္တဓမ္မအနောသဝေယုံနဲ့ဘာဝနာအလုတ်ဘာကြောင့်လှုပ်တာလဲဆိုလို့ချင်းကိလေသာတက်ခြင်းလို့ လောဘမဖြစ်ခြင်းလိုဒေါသမဖြစ်ခြင်းလိုလောဘကိုအတတ်နေတာဒေါသကိုအတတ်နေတာဒီဘာဝနာအလုပ်ကိုလှုပ်ချင်းရေအဓိကရေအကြောင်းရင်းတရားနိဗ္ဗာန်ရချင်တယ်နိဗ္ဗာန်ဘာကြောင့်ရချင်တယ်လဲနိဗ္ဗာန်မှာဘာတွေမရှိဘူးလဲလောဘမရှိဘူးနိဗ္ဗာန်မှာဘာတွေမရှိဘူးလဲဒေါသမရှိဘူးနိဗ္ဗာန်မှာမရှိတဲ့လောဘတွေငါတဏ္ဍာမှာရှိနေသလားရှိနေတယ်ဒီလိုဆိုလို့ရှိရင်ငါနိဗ္ဗာန်နဲ့မရာသေးဘူးဘာဖြစ်လို့လဲလောဘဒေါသရှိနေလို့ဟုတ်တယ်မဟုတ်လား လောဘဒေါသမရှိတဲ့နိဗ္ဗာန်ကိုလောဘဒေါသတွေနဲ့ပြည့်နေပြီးတော့နေတဲ့ကိုကဘယ်လိုဤနေမှာမရောက်နိုင်တဲ့အတွေ့အကြုံပရိသတ်ရေနံပါတ်1နိဗ္ဗာန်ကိုလိုချင်တဲ့နိဗ္ဗာန်ကိုရချင်တဲ့ဆိုတာကကိုရဲ့တဏ္ဍာမရှိနေတဲ့အ धिक ပါကိုပဲတတ်ရမယ်လောဘတွေဒေါသတွေပတ်တတ်ရမှာနော် အဲ့ဒါကိုဘုရားရှင်ကိုယ်တော်မြတ်ကဒီလောဘဒေါသတွေမင်းတို့ရဲ့တဏ္ဍာမရှိနေသမျှကာလပတ်လုံးနေဗ္ဗံကိုမရောက်နိုင်ဘူးလောဘဒေါသတွေသင်တို့ရဲ့တဏ္ဍာမဝင်လာသမျှကာလပတ်လုံးသင်တို့နေဗ္ဗံနဲ့ဝေးနေအောင်ပါပဲဒီလိုပြောတာနော်ဒါကြောင့်အဲ့ဒီလောဘဒေါသမောဟတွေကိုအတ္တိကဏ္ဍပတ်တဲ့ဆောင်းထင်းလေးဆောင်းစည်းလိုက်ပါတဲ့မဖြစ်အောင်လို့ဆောင်းစည်းတာ ဒီလောဘဒေါသမောဟတွေပြိတဲ့တွေဘယ်ခါယောက်လာတယ်ဆိုလို့ရှိရင်မျက်စိနဲ့အဆင်းကိုမြင်ပြီးတက္ကာလာယောက်လာတယ်။အဆင်းတစ်ခုကိုမြင်တဲ့ตาရတဲ့အဆင်းနဲ့ဆိုလို့ရှိရင်လောဘဖြစ်သွားပြီ။ตาရပွဲအဆင်းမို့ပဲနဲ့ကိုမမြင်ကျင်တဲ့အဆင်းကိုမကြိုက်တဲ့အဆင်းဆိုလို့ရှိရင်စိတ်ထဲမှာမကြင်နေဘူးမကြင်နဲ့တော့ဒေါသဖြစ်သွားပြီ။ဒီလောဘဒီဒေါသကိုဋ္တန္တဘယ်ခါနေယောက်လာတယ်ဆိုရင်ကိုမျက်စိကနေယောက်လာတာ။ ဘေကရောက်လာတာလေဒါကြောင့်ဘုရားရှင်ကိုယ်တော်မြတ်ကအဲ့ဒီမျက်စိကိုလောဘဒေါသမဖြစ်အောင်လို့စောင့်စည်းလေဘာဘာနဲ့စောင့်စည်းရမဲဝီရိယနဲ့စောင့်စည်းပါမှတ်ခိုင်းတာမြင်ပြီဆိုလို့ရှိရင်မြင်တယ်လို့မှတ်နိုင်တဲ့အမှတ်သေးကိုရှိဖို့ရကဝီရိယလေးတွဲမပါဘဲနဲ့ရမလာဘူးဟုတ်တယ်မို့လား အစဉ်တခုကိုမြင်တယ်မြင်တယ်မြင်တယ်မြင်မြင်မြင်တယ်လို့မှတ်ရမယ်ယောဂိပုဂ္ဂိုလ်ရဲ့တဏ္ဍာကဒီအမှတ်လေးကိုမြင်တယ်လို့မှတ်နိုင်ဖို့ရန်အတွက်အဲ့ဒီတတိဟာဝီရိယနဲ့တွဲမနေသမျှကာလပတ်လို့မြင်တယ်ဆိုတဲ့အမှတ်လေးဟာကိုယ်တဏ္ဍာမှာရောက်မလာတော့ဒါကြောင့်နပတ်တဲ့သံဝရပဒနာစောင်းစည်းပါ ပါဘုစ Get ောင့်စည်းရမှာလဲဆိုရင်မျက်စိနဲ့အစင်းစုံတဲ့အချိန်ကာလမှာမြင်တယ်ဆိုတော့အမှတ်ကလေးကိုဝီရိယနဲ့စောင့်စည်းထားလိုက်ပါဒီလိုပြောတာနော်မြင်တယ်လို့မှတ်လိုက်တဲ့အချိန်ကာလမှာအဲ့ဒီအမှတ်လေးရဲ့နောက်မှာလောဘပါမလာတော့ဟုတ်တယ်မို့လားမျက်စိရှိနေရင်မြင်ရတာပဲပြည့်တတ်ရဲ့သို့တော်လည်းပဲတာမပုဂ္ဂိုလ်ရဲ့အမြင်နဲ့ဝိပဿနာညာနိကပုဂ္ဂိုလ်ရဲ့အမြင်နဲ့ကမတူဘူး တာမပုဂ္ဂိ ite, ုလ um. ်ရဲ့အမ no like like ြင်ကမြင်မှုရဲ့နောက်ကနေပြီတော့ပြိဒတ်ရဲ့နောက်ကနေအမျိုးမျိုးတစ်ခါတည်းပါလာတာဖတ်တပစ္စယဝေဒနာပစ္စယဟောဒါတွေပါလာပြီလေဟထမို့လားမျက်စိနဲ့အဆင်းဆုံခြင်းဒီဟူသောဖတ်တဒီဟူသောအကြောင်းကြောင့်နောက်ကနေဝေဒနာခံစားမှုပါလာတယ်ခံစားမှုဒီဟူသောအကြောင်းကြောင့်နောက်ကတဏှာတွေဥပါဒါန်တွေတစ်ခါတည်းအကုန်လုံးစပါလာတယ် ဘေမတ်သွားပြီးတော့လန်းဆွန်းတယ်လို့ဆိုလို့ရှိရင်အေဝါမေတ္တာကေဝလတ္တဒုက္ခခံတ္တသမုဒယောဟောဒီနောက်ဆွန်းတော့ဘေမတ်သွားဆုံတာလေဒုက္ခကြီးမှသွားဆုံတာဘေမတ်သွားဆုံတာလေဟောမြင်းချင်းလေးကစလိုက်တာနောက်ဘေမတ်သွားဆုံတာလေဒုက္ခမှသွားဆုံတာဒီဒုက္ခပဲကရလာတယ်လေဒီမြင်းမူလေးကစပြီးတော့ရလာတယ် အဲ့ဒီမြင်မှုလေးမှာဒုက္ခဝေဖြစ်စေမဲ့လောဘမဲ့ဖြစ်ဖို့ရန်တော့ဝိပဿနာပုกฏရဲ့တောင်ကမှတ်လိုက်မြင်ပြီးဆိုရင်မြင်တယ်လို့မှတ်လိုက်မှတ်လိုက်ဖို့ရန်အတွက်အဲ့ဒီအမှတ်ကလေးနဲ့ကိုယ်နဲ့တွဲနေဖို့ရန်အတွက်တနည်းအားဖြင့်မြင်ခြင်းဒီသို့သောအရှိကံနဲ့မှတ်သည့်စိတ်လေးတွဲနေဖို့ရန်အတွက်ပြရတဲ့ဝီရိယမပါဘဲနဲ့ရပါမလား နံပတေတံဝရပရနာတံဝရပရနာဆိုတာကစံစည်းမှုကိုပြီးစေနိုင်တဲ့ဝိရိယတဲ့ဘာကိုစံစည်းရမလဲဆိုလို့ချင်းပြိဿယစက္ကုံတတိယအတံဝဒဗိဇ္ဇာဒောမနတ္တဘပကအကုဒလဓမ္မအနောသဝေယမင်းရဲ့မျက်စိကိုမဆောင်ထိန်တဲ့အဲ့တော့ကြောင့်ရှုမှတ်မှုတတိတရားလေးကပ်ပြီးတော့မထားတဲ့အဲ့တော့ကြောင့်လောဘဒေါသတွေဝေလာနိုင်တဲ့ data mo parita ye aseng ko myin na achein ka kalama shumbam mu tati ti hale na wiriya tiya na twae bi do adika tha lai ba de number 1 ka le tit lo mo la aje lo so lo chiin myin chin ti ho to a chang chang loba ma phit do wu do ta ma phit do wu moha ma phit do wu မြင်းချင်းတိဟုသောအကြောင်းကြောင့်လောဘဒေါသမောဟမဖြစ်ဘူးဆိုလို့ချင်းကိုယ့်ရဲ့တဏ္ဍမသမာဓိတရားတွေတပြည့်ပြည့်အကောင်းလာပြီဘို့နောက်တဘံပြိဿရဲ့ကြာချင်းတိဟုသောအကြောင်းကြောင့်လည်းပဲလောဘဒေါသဘောဟမဖြစ်အောင်လို့အမတ်တတိလေးကိုတွဲပြီးတော့ထားပါ။ဘာနဲ့တွဲရမလဲဝီရိယနဲ့တွဲထားပါ။ဘာနဲ့တွဲရမလဲ ພະອຊິນກໍລະມັດແມ່ນໃນອະໄຊງາກາລະມາແມ່ນຫມູ່ເລີຍກໍຫມິປີຕະກາລະເອີ້ຍລောບະດົດະໂມຫະແລະມັດພິດພຸຍາວິປະຕນະຍານິກະປົກໂກກໍສ້ານໄນເດແດເພ່ເຈມມາສ້ານໄນດາແລ້ວສະນັ້ນເປຣິດຈະວິປະຕະກໍຕັນກາດົນຕະກໍດີວິປະຕະກໍວິປະຕນະດຽາພາວະນາປွားມຍາອັດທະພີດໍເນໂຕປົກໂກຕັນດໍສະລິງກຸເປຂາກໍ garden สุมานနိုင်ပို့ရာအတွက်ตกောดินามรูปปริสเสธညာကိုยาပြီးဆိုလို့ရှိရင်ซ้อนနိုင်ပါดิမြင်ခြင်းကိုมีปีตกาลลောบะไม่ဖြစ်ผู้โธตะไม่ဖြစ်ผู้ยาวิปัตตนาอาถุနေれปို့ကိုเบเฉ็งมาซ้อนอาตัตติดิยะล่ะแล้วဆိုเยนามรูปปริสเสธညာยาပြီးဆိုလို့ရှိရင်ยาပြီးတဲ့ဟုတ်ล่ะ မြဲစည်နေအစင်းနဲ့ส่งလိုက်တဲ့ချင်းကကဠမပရိသရဲ့မြဲစည်နေအစင်းကယုတ်တရာမြ widetilde{s} သိကဏန္တရာနာနဲ့အသံส่งလိုက်တဲ့ချင်းကကဠမပရိသရဲ့နာနဲ့အသံကယုတ်တရာချ widetilde{s} သိကဏန္တရာ စာစေယနဲ့ယတသုံလိုက်တဲ့အချိန်ကကာလာမပြေတရေရှာလုကောတဲ့ဇိံဝနဲ့စာစေယကယုတ်တရာစာတိစိတ်ကနန္တရာအာယုန်နဲ့အာသမဏိကစုံတိုင်းစုံတိုင်းစုံတိုင်းမှာတမာတိတရားလေးနဲ့အကိုငိနဲ့နာမရူပပြိစေဒဉဏ်ကိုရလာပြီဆိုရင်မြင်တဲ့ယုံနဲ့နာကြားတဲ့ယုံနဲ့နာနံတဲ့ယုံနဲ့နာစားတဲ့ယုံနဲ့နာတွစ်ထိတဲ့ ยุบแน่น่ะติโลสุโลสิอ๋องาเมียนย่าตายุบแน่น่ะยุบแน่นันกูหมีปิฎกาลไอ้นี่นอกก็โลภปาลาเสียบาเจ้ามาไม่ใช่หรอกดิโลโมล่ะเอ้อถ้าจําโมปิฎกเยพระอาจารย์กูแล้วเนี่ยก็จิตตาโตจิตตมี่โหเยหิเบิกกูอิฏฐาตะวิขยันทุกขตะปะปุเนเบิกกะเวปริตตะเลบาจิตตะตะเตจิตตมี่โห เยหิอัจฉินวิริยะเตยเลญญိုន <noise> ិតปิสုံピーดอเนตปุคโกติဣดาဣงาพยาရှင်กุรุญญะอิตาทะนะดอเมจีอัตเวย์၌อาตาปิกิเลสตะโกผอกแคว၌ดอลุงลาวิริยะเนปิสုံดอเภ ikkh ุยะหันติเภ ikkh ุตันตระเภ ikkh ุชุญญ์ญ่อတွေ့ピーตะกาละเตยอะลุปัวญะอัถุพิดอเนตปุคโกติ ทุกขตะวโธทุกขะยิขะยังกุญซังยะภิโตอรัตตะโพธุปาปูนาติยาณาิบิอิเตอิโตปะกะวะบุณฑอ6ปัตตะคิณพะยาศีนติกะเถนติกองสัมมะถิหอไม่ดอมูเกวาเปตะดี ဘုရားရှင်ကိုယ်တော်မြတ်ရဲ့သာသနာမှာပြည့်တဲ့ရဲ့အာရိယာခြင်းသုံးတဲ့အာရိယာသရော်စင်ကြီးနေတဲ့ခြင်းသုံးတဲ့တရားဆိုတာရှိတယ်တဲ့အာရိယာသရော်စင်နေခြင်းသုံးတဲ့တရားမျက်စိနဲ့အစဉ်စုံတဲ့ချင်းခါကာလမှာပဲဖြစ်ဖြစ်နားနဲ့အတန်စုံတဲ့ချင်းခါကာလမှာပဲဖြစ်ဖြစ်နှာခေါင်းနဲ့အနတ်တခုခုစုံတဲ့ချင်းခါကာလမှာပဲဖြစ်ဖြစ်

အရိယသ <rium> ူတော်စင်တွေကျင့်သုံးတာဘယ်လိုနည်းနဲ့မြန်သူတော်ကျင့်သုံးတာလဲဇဂုဏရူပံတိတဝနေဝသူမနောဟောတိနဒုံမနောဇဂုဏရူပံတိတဝမျက်စိနဲ့အစင်ဆုံးလိုက်ပြီးဆိုလို့ရှိရင်မျက်စိနဲ့အစင်ဆုံးလိုက်ပြီးဆိုလို့ရှိရင်နေဝသူမနောဟောဒီဝမ်းမြောက်ဝမ်းသာလဲမဖြစ်ဘူး นาฑมนโณหติ ᄂ လုံးမตายาແລະမဖြစ်ဘူးឧបេក្ខកောសាវិハរတိល ્યે ល ्यु ຊുပြီးတော့နေတယ်အရိယသူတော်စင်ကြီးတွေက vartheta နေအာယုစုံတဲ့အချိန်ကကာလမှာပရိသတ်ရဲ့ဘယ်လိုနေသလဲဆိုလို့ကျုပ်ឧបေခာတရားနဲ့နေတာလေဗတရားနဲ့နေတာလေ နေဝတ္တမနောဟောတိဝဉ္မျဝံသလေမဖြစ်ဘူးနတ္ထမနောဟောတိနှလုံးမတายာလေမဖြစ်ဘူးဥပေက္ခောစဝိဟာရတိဥပေက္ခတရားနဲ့နေတယ်ဘယ်လိုဥပေက္ခတရားလဲဆိုလို့ကျေမရတဲ့အတောတံပ္ပဇာနောတတိတံပဇင်နဲ့ပြည့်စုံတဲ့ဥပေက္ခဘာနဲ့ပြည့်စုံတဲ့ဥပေက္ခလဲ မြဲစိတဲ့အစင်စုံလိုက်တဲ့အချင်းခါကာလမှမှတ်လိုက်တဲ့မြင်းတွေမြင်းတွေတို့မှတ်ခြင်းဒီဟူသောအကြောင်းကြောင့်လောဘဒေါသကတန့်သွားတယ်ရပ်လာတယ်တပြည့်ပြည့်မှတ်အားကောင်းလာတဲ့ကိုယ့်ရဲ့တန်တမဝီရိယကတတိနဲ့ဝီရိယတွဲပစ်တဲ့ကာလအရှိ့ကအာယုံပေါ်မှာရှုမှတ်မှုတတိတို့ကိုထိမ့်ပစ်ထားနိုင်တယ်ဆိုလို့ရှိရင်ထိမ့်ပစ်ထားနိုင်သည့်အာလျောသောနောက်ကတမာတိတွေရလာတမာတိနောက်ကညံလိုက်လာ မြင်လိုက်တဲ့အချိန်ကာလမှာစော့စော့ကမြင်ရတဲ့အစင်းကအစင်းအနေနဲ့မိုးဘနဲ့နောက်ကပညာလေးအသိဉာဏ်လေးပါလာဘယ်လိုအသိဉာဏ်လဲဆိုလို့ချင်းအော်ငါမြင်ရတာကယုတ်တရားနဲ့နန္တရားပဲမျက်စိနဲ့အစင်းကယုတ်တရားမြင်သည့်စိတ်ကနန္တရားဒီလိုဆိုလို့ရှိရင်အဲ့ဒီမြင်ရတဲ့အစင်းကိုမိပိဒ္ဒကာလလောဘဒေါသမောဟမဖြစ်တော့ဘူးတဲ့ဒါကိုပြောတာနော် နေဝတ္တမနောဟောဒီဝမ်းမြောက်ဝမ်းသာလဲမဖြစ်တော့ဘူးဘလောက်လှလားဘလောက်ကောင်းကွန်ပြည့်တတ်ရေရုပ်နှမ်းပေရုပ်နှမ်းအတိုင်းမြင်ရတော့ဝမ်းမမြောက်ပါတလူပြောတာနော်ဘလောက်ပဲစွစဘလောက်ပဲကိုမမြင်ချင်တဲ့အရာပဲဖြစ်နေဖြစ်နေကိုကြည့်တာကကိုမမြင်ချင်တဲ့အရာကိုမြင်ရတာမဟုတ်ဘူး။မမြင်တာလေရုပ်တရားနဲ့နံတရားမြင်ရတာ ဒီလိုလိုရှိရဲ့နှလုံးမตาရခြင်းဒီဟုတော့အကြောင်းလဲဖြစ်เสียအကြောင်းမရှိဘူးတဲ့။ဘာနဲ့လက်ခံကြင်သုံးလိုက်တာလဲတတိနဲ့ပညာနဲ့တွဲပြီးတော့ကြင်သုံးလိုက်တာ။ဒါကိုပဲအရိယာသူတော်စင်တွေကကြင်သုံးနဲ့ကြင်သုံးနည်းလို့ခေါ်တာနော်။ကဲဆိုလိုက်ပါအစင်းမြာအစင်းမြာရှုမှတ်ပါ။မှန်စွာသိပါစေ။

ရှုလျက်လှ ếu လျူနေဝန်သာတာလည်းမဖြစ်ရဘူးလောဘစိတ်မြတ်တာလည်းမဖြစ်ရဘူးဒေါသရှုရမယ်တတိယဝိရိယရဲ့လှ ếu လျူရှိရမယ်ဥပ္ပခာတရားဒီလိုပြောတာနော်ဝန်သာမပြတ်စိတ်မပြတ်ရှုလျက်လှ ếu လျူနေဝိရိယဆိုင် တတိလိုက်မြင်ကဲ့သိအောင်ရှုရမည်ဝိရိယဆိုင်တတိလိုက်မြင်ကဲ့သိအောင်ရှုရမည်မှတ်တာရောမှတ်တာပဲမหลွတ်နေတာလေတရားမှန်နေတာမှတ်တယ်ဆိုတဲ့ဇကလုံးကြီးကမှတ်မှုဒီဟုတ်တော့တခုရင်းနဲ့ရက်တီးလို့မရဟုတ်တယ်မို့လားနောက်ကပါလိုက်ရတာလေ ဝိရိယလိုက်ရတာဒါကိုပြောတာနော်ဝိရိယကင်းသွားတာနဲ့တစ်ပြိုင်နက်မှတ်မှုလေးကလည်းបាត់ပြစ်သွားတယ်ကင်းသွားတာမှတ်မှုလေးကင်းတာနဲ့တစ်ပြိုင်နက်သမာဓိကလည်းလန်းဝေးသွားသမာဓိအလန်းဝေးသွားတာနဲ့တစ်ပြိုင်နက်ញា ण ကလည်းမှန်ပေါင်းကြេរဖြစ်သွားတယ်ဒီလိုပြောတာနော်ကဲဆိုလိုက်ပါဝိရိယဆိုင်သတိလိုက်သတိလိုက်မြင်꺏သိအောင်ရှုရမည်ဝိရိယဆိုင်သတိလိုက် စာကဲ့သိအောင်ရှုရမည်ဝိရိယဆိုင်တတိလိုက်စာကဲ့သိအောင်ရှုရမည်ဝိရိယဆိုင်တတိလိုက်လံကဲ့သိအောင်ရှုရမည်ဝိရိယဆိုင်တတိလိုက်ကြွားကဲ့သိအောင်ရှုရမည် အမူယာအားလုံးအမူယာအားလုံးမှာတတိနဲ့ဝိရိယနဲ့ပါလို့ ਆ မှာလေတွဲပြီးတော့ထားရမှာဟဟဲ့မှို့လားဖရာရှင်ကုရမြတ်ကပြိသက်ရေဘလောက်တော့အသေးစိတ်ညွှန်ပြထားတယ်ဆိုလို့ရှိရင်ဩတာဝပတဝကံမြေဩတာဝပတဝကံမတိတမ္ပဇာနာတိ ကျင်ကြီးကျင်ငယ်စွန့်တဲ့အချိန်အခါကာလတော်မှာမင်းတို့တွေဝိပဿနာလုပ်တဲ့ဆိုလို့ချင်းတတိလတ်လွတ်မဟုတ်ကြနဲ့ဒီလိုပြောတာနော်အသေးစိတ်အသေးစိတ်ခန္ဓာကိုယ်ချင်းနဲ့မိစိတ်နဲ့မိခံစားမှုနဲ့မိဒီတက္ကလာဖြစ်ပေါ်လာတဲ့အရာအလုံးကိုလိုက်ပြီးတော့မှတ်မဲ့ရမယ့်အရာအလုံးကိုမှတ်နေသမျှကာလပတ်လုံးနောက်ကဝီရိယဆိုတာမပါလို့ကို မပြေးဘူးဒီလွန်မလို့ဒါကြောင့်ပရိသေရေနံပတ်တဲ့အဓိကလိုအပ်တဲ့ဝီရိယကစံစီမှုကိုပြီးစေတဲ့ဝီရိယဝီရိယနဲ့တတိနဲ့တွဲလာမှတာလျံပရိသေအထင်သေးကနေအမှန်အသိဖြစ်လာတာ ဝိရိယနဲ့တတိနဲ့တွေ့လာတော့သမာဓိလိုက်လာတဲ့ဝိရိယတတိသမာဓိနဲ့ပေါင်းပြီးတော့ကြည်လိုက်တဲ့အချိန်ကာလမှာလောကမှာရှိနေတဲ့အထင်သေးအလုံးကပြရတဲ့အမှန်သိဖြစ်လာတယ်အထင်သေးအလုံးကမဖြစ်လာတာလေဝိပဿနာတရားဘာဝနာအားထုတ်တဲ့အားထုတ်တဲ့ဆိုရယ်ပဲပြရတဲ့အဲ့ဒီအထင်သေးတွေလွန်ပြီးတဲ့ကာလဗာတိဖြစ်ဖို့ပါလေ အမှန်တိဖြစ်ပေါ်ကဲ့သို့လေးပါအထင်တိမအမှန်တရားပွားကြပါဝနာအထင်တိမအမှန်တရားပွားကြပါဝနာယံပတတိတံတိဋ္ဌံတံဋိဌာနပတတိ အဘတံဘိဇတိမုံလောဘိဇ္ဇမာနောနမုဇတိယံပတ္တတိနတ္တဒိဋ္ဌယံဒိဋ္ဌတ္တနာပတ္တတိအဘတံဘိဇတိမုံလောဘိဇ္ဇမာနောနမုဇတိဘိကခဝေပြိဿတလေးပါ चित्त တသိ चित्त မိတို့ယံအချင်းယောက်ျားမိမကို စကုဏပကတိမျက်စိဖြင့်ပတတိတွေ့မြင်ပေတော့နေရပါပဲဤဘာတွေမြင်ရတာလဲယောက်ျားရဲ့မိန်းမရဲ့ပုဂ္ဂိုလ်ရဲ့တ attva ရဲ့ဘာနဲ့မြင်တာလဲဆိုရင်ပကတိမျက်စိနဲ့မြင်တာဘာနဲ့မြင်တာလဲ ဘိကဝေပြိဿလေဝါ चित्त တသိ चित्त မိတို့ရံအခြင်းယောက်ျားမိမပုဂ္ဂိုလ်သတ္တဝါကိုဆက်ကုဏပကတိမြက်စေပြန်ပတ်တ္တိတွေ့မြင်ပြီးတော့နေရပါဘဲဤတန်တို့သင်တို့တည်းတွေ့မြင်ပြီးတော့နေရတဲ့ယောက်ျားမိမပုဂ္ဂိုလ်သတ္တဝါဆိုတာဒိဋ္ဌာတကမြင်ရမယ်ရူပယုံသည်နမဟုတ်သည်ဘူးတဲ့ဝိပဿနာဉာဏ်လေး သိပ်ပြီးတော့ကောင်းတာနော်စဉ်းစားကြည့်လေရာဟုတုတကူကိုမြင်ရတယ်ဘာကြီးမြင်ရတယ်လဲယောက်ျားပဲဘာကြီးမြင်ရတယ်လဲမိန်းမပဲဘာကြီးမြင်ရတယ်လဲပုပ်ကိုဘာကြီးမြင်ရတယ်လဲအိုးအိမ်တိုက်တာချံကားမြင်ရတယ်မြင်နေရတာကဘာအဲ့ဒါတွေမြင်နေရတာကြည်တာကဘာနဲ့ကြည့်တာလဲပကတိမျက်စိနဲ့ကြည့်တာပကတိမျက်စိနဲ့ကြည့်ရင်တော့ပကတိလောကအရာတွေပဲမြင်ရတာဘုရားရှင်ကိုယ်တော်မြတ်ကဒါလေးကိုပြောတာနော် ယံအခြင်းယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါကိုဆက်ကုဏပကတိမျက်စိဖြင့်ပတ်တ္တိတွေ့မြင်ပြီတော်နေရပါပေ၏တန်ထိုသင်တို့တည်းတွေ့မြင်ပြီတော်နေရတဲ့ယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါဆိုရာဒိဋ္ဌံတကယ်မြင်ရမဲ့ရူပါုံသည်နမဟုတ်သေးဘူးမြင်နေရတာကယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါမြင်ရမှာကယုတ်တရား မြင်ရမှာကပါတရားလေမြင်နေရတာကယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါဖြစ်ချင်တာနဲ့ဖြစ်နေတာနဲ့ကတလွဲစီဖြစ်နေတာဒီလိုပြောတာနော်ညာချင်းယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါကိုဆက်ကုဏပကတိမျက်စိပြန်ပတ်တ္တတွေ့မြင်ပြီးတော့နေရပါပဲဤတန်တို့ပကတိမျက်စိပြန်တွေ့မြင်ပြီးတော့နေရတော့ယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါဆိုတာ ဒိဋ္ဌံတကယ်မြင်ရမယ်ရူပယုံဒိနာမဟုတ်သေးဘူးမြင်နေတာကတခြားမြင်ရမှာကတခြားဒီလိုပြောတာနော်ယံကျင်ရူပယုံကိုဆက်ခွနာဉာဏ်မျက်စိဖြင့်ပတ်တတိတွေ့မြင်နိုင်၏တခြားနားဆောင်နော်ယံအကျင်ရူပယုံကိုဆက်ခွနာပညာမျက်စိဖြင့်ပတ်တတိတွေ့မြင်နိုင်၏ ယောက်ျားမိမ့်မကောပြိဿရဲ့ဉာဏ်နဲ့ကြည်နေเสียလို့လားမလို့ဘူးယောက်ျားကိုယောက်ျားအတိုင်းမြင်နိုင်ဖို့မိမ့်မကိုမိမ့်မအတိုင်းမြင်နိုင်ဖို့ចောင်းကိုចောင်းအတိုင်းမြင်နိုင်ဖို့អែងကိုអីအတိုင်းမြင်နိုင်ဖို့យ៉ាងអត់တော့ក៏ទោទទ្រោសិននេះព្រះជាលាပြီးတော့ថៃနေជាမល្ងဟုတ်တယ်មොလားកូនអែងឯងគេគិតតែឌីអាយារីកាមាញល ਿਆ តាលី ဒါကြောင့်မို့ဘုရားရှင်ကိုယ်တော်မြတ်ကတကယ်တန်ဖိုးရှိတဲ့အရာဆိုတာကမျက်စိနဲ့ကြည့်လို့မရဘူးတဲ့ပကတိမျက်စိနဲ့ကြည့်လို့မရဘူးဟုတ်ပါပါဘာမျက်စိနဲ့မှကြည့်ရတာလဲဉာဏ်မျက်စိနဲ့ကြည့်ရတာဉာဏ်မျက်စိကပြည့်စက်ရဲ့ဖွင့်ကြည့်လို့မရဘူးမြိတ်ကြည့်မှရဟုတ်ပါပါယောက်ျားမိတ်မတို့မြင်နိုင်ဖို့ရန်အတွက်ကမျက်စိမိတ်နေเสียမှလို့တခါတည်းဖွင့်တာနဲ့တစ်ပြန်နဲ့တမ်းမြင်ရတာဟုတ်ပြီလား ຍາຈ ેર ູບາຍ ოგ ိ anya, <c oughs> smoking, ုလ or ် SelectionSet ဉာဏ်မျက်ສည်ဖြင့်បັດតតិတွေ့မြင်နိုင်ဤតੰໂດປັນညာမျက်ສည်ဖြင့်တွေ့မြင်နိုင်တဲ့រូបាយ ოგ ိုလ်ນະបັດតិတွင်ໂດដែរတွင်မတွေ့နိုင်သေးဘူးមានရတဲ့ယောက်ျားមីង့မဲ့ပဲមានရတာមានរីយတာကတခြားພະຊິນကមានရမယ်လို့ပြော다가တခြား โกเมียนနေတာကယောက်ျားမိန်းမဖျားမြင်ခိုင်းတာကယုတ်တရားကိုယ်ကပကတိမျက်စိနဲ့ကြည့်တယ်ဖျားကညာမျက်စိနဲ့ကြည့်ခိုင်းတာဒီနေရာလေးပြောတာเนาะညာအကျင့်တန်တော်မြင်ရမယ်ရူပယုံကို၁6ညာမျက်စိပြည့်ณပပတ္တိပင်တို့တဲ့တွေမမြင်နိုင်သည်ဘု

အပ္ပတအပ္ပတံတို <P ics được aún> ့တကယ်မြင်ရမယ်ရူပယုံကိုမမြင်နိုင်သိသောမုံလို့တွေ့ဝေပြီးတော့နေသောပုဂ္ဂိုလ်ကိုဗိဇ္ဇတိကိလေသာတိကဝန်ပြီးတော့နှိစက်တယ်အကျိုးတရားရောက်သွားပြီတကယ်မြင်ရတာကယောက်ျားမိန်းမပုဂ္ဂိုလ်တ attva ဖျားကတကယ်မြင်ခိုင်းတာကရုပ်တရား ဒကယ်မြင်ရမဲ့ရုပ်တရားကိုမမြင်ပဲနဲ့ပရိသတ်ရဲ့ယောက်ျားမိမ့်မနဲ့လန်းဆုပ်နေတယ်ဆိုလို့ရှိရင်အဲ့ဒီနောက်ကဘာတယ်လိုက်လာလဲဆိုလို့ရှိရင်ကိလေသာတွေလိုက်လာတယ်တဲ့ဒီလိုပြောတာနော်အင်းတအင်းကိုတွဲလိုက်တဲ့ကာသီကိုတွဲလိုက်တဲ့ဝဆဆိုင်ချွေရဏចောတံပရမတ်တခုကိုတွဲလိုက်တဲ့ဟာစိန်ထုံးကြီးလှလိုက်တာမြင်ရတာကစိန်ထုံးကြီး လာလိပ်တာဆိုတော့စကားလေးကရက်မနေတော့ဘူးနောက်ကနေပြိဿရေလောဘပိုင်ပါလာတော့မှာကိုကစိမ့်တွန်းကိုစိမ့်တွန်းအနေနဲ့မြင်တဲ့အတွက်ကြောင့်နောက်ကကို့ကိုပဲအရာကနှိမ့်ဆက်လိုက်တာလေကိလေသာကနှိမ့်ဆက်လိုက်တာဟာမဟုတ်ဘူးဟိကြိလိတာနဲ့တကယ်ပဲအောဓာရုပ်တရားပဲနောက်ကရောက်လာစရာအကြောင်းရှိသေးလားမရှိတော့ဘူးယောက်ျားမိတ်မပုဂ္ဂိုလ်တတ္တဝါဒီလိုပဲပေါ်တကကြီး ဘိင <kung> ah e ja ် si ja ္ဂဝိပရိတ္တလေးဝါ चित्त တသိ चित्त မိတို့ရာအကျင့်ယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါကိုဆက္ကုဏပကတိမျက်စိပြင်ဒိဋ္ဌံပတ္တတိတွေ့မြင်ရ၏တန်တို့တင်တို့တည်းတွေ့ပကတိမျက်စိပြင်တွေ့ပြီးတော့နေတော်ယောက်ျားမိမ့်မပုဂ္ဂိုလ်တတ္တဝါဆိုတာဒိဋ္ဌံတကယ်မြင်ရမယ့်ယုတ်တရားသေးနမဟုတ်ပါသေးဘူးရာအကျင့်တကယ်မြင်ရမယ့်ယုတ်တရားကို ဆက်ခွန်နာညာမျက်စေဖြင့်ပတ်သက်တည်တွေ့မြင်နိုင်၏တန်တိုတကယ်မြင်ရမယ့်ရုပ်တရားကိုအပ္ပတအပ္ပတံတို့မှတွေ့မြင်နိုင်သေးသောမုံလို့တွေးဝေနေသောပုဂ္ဂိုလ်ကိုဘိဇ္ဇတေဘာရေကနေဆက်တဲ့ကိလေသာတွေကနေဆက်တဲ့ဘာရေကနေဆက်တာလဲအမှန်သိမဟုဖဲနဲ့အထင်သိနဲ့လမ်းဆုံးနေလို့မို့ ဟုတ်တယ်မဟုတ်လားလမ်းမကြီးပေါ်မှာပြေသက်ရဲ့နေပေါ်ပေါ်မှာကမ်းပေါင်းသွားတယ်ဟိုးနေပြီးတော့ဝေလမ်းမကြီးပေါ်လှန့်ကြည့်တော့ချင်းလမ်းပေါ်မှာရေးသေးလို့ထင်ရတာလေအာရှေ့မှာရေးသေးရှိသေးအဲ့နံရောက်တော့လို့ချင်းရေးမိုးဖက်နဲ့ဘာတွေဖြစ်နေရလဲတန်လေးရက်တွေဖြစ်နေတာဒီလိုပဲပေါ့နော်ကိုယ်စိတ်တွေကနေပြီးတော့ပြေသက်ရဲ့အမှန်အသိကိုမသိသေးဘူးရုပ်တရားကိုရုပ်တရားလို့မသိပဲနဲ့အော်ဓာယောက်ကြပဲဒါမိမ့်မှပဲဒါပုဂ္ဂိုလ်တတဝါပဲ အမှန် widetilde ကိုမတည်သေးသမျှအထင် widetilde ကိုအထင် widetilde နဲ့ပဲလမ်းဆုတ်နေသေးသမျှကိလေသာရဲ့နှိပ်ဆက်ခံရမယ်ဒီလိုပြောတာနော်ဝိပဿနာတရားအာထုပ်တယ်ဆိုတာကအဲ့ဒီမြင်နေရတဲ့ယောက်ျားမိန်းမကိုကြော်ပြီးတော့တကယ်မြင်ရမယ်ဘာကိုမြင်ဖို့လဲရုပ်တရားကိုမြင်ဖို့ လောကလောကသတ်မှတ်တဲ့အထင်သေးလို့ကြတဲ့ယောက်ျားမင်းမှာပုဂ္ဂိုလ်တတ္တဝါကိုကြော်လွန်ပြီးတဲ့ကလာယုတ်တရားပဲလို့အမှန်အသိကိုသိဖို့ဒီလိုမို့လားအပ္ပတအပ္ပတံတော်တကယ်မြင်ရမယ်ယုတ်တရားကိုမမြင်နိုင်သေးသောမုံလောတွေဝင်ပြီးတော့နေသောပုဂ္ဂိုလ်ကိုပြည့်စက်တဲ့ကိလေသာတွေကဝင်ပြီးတော့နေဆက်တဲ့ ဘေဇမနောကိလေသာအနိစ္စခံရသောပုဂ္ဂိုလ်သည်နမုတ်ဇတိဒုက္ခကဘယ်တော့မှမလွတ်မြောက်တော့ဘူးတဲ့တိတ်ကောင်းတာပဲဗျာကျွတ်တော့တိတ်ကြိုက်တာတရားပါဗျာတည်စင်းတည်စင်းเนาะအထင်သည့်ရနောက်မှာကိလေသာပါတယ်ကိလေသာရှိနေသမျှကာလပတ်လုံးဒုက္ခမလွတ်ဘူးတဲ့ဘုရားကရှင်းရှင်းလေးပြောတာ อถินทิโกหลွန်ပြီးတော့အမှန်တိကိုသိလိုက်မယ်ဆိုရင်ကိလေသာပါမလာတော့ဘူးကိလေသာပါမလာဘူးဆိုရင်ဒုက္ခကမင်းတို့လွတ်ပါပြီကွာတဲ့အဲ့ဒီဒုက္ခလွတ်ဖို့ရန်အတွက်ယင်းတဲ့သုรဇင်တို့တရားအားထုတ်နေတာဒီလိုမို့လားကဲစို့လိုက်ပါအถินတိမအถินတိမအမှန်တိယာအถินတိမပွား जा ภาวนาပွား जा ภาวนาအถินတိမအถินတိမအမှန်တိယာ

อํานาติโกมีปีติกาละโลภะไม่ရှိผู้โธตะไม่ရှိผู้โมหะไม่ရှိผู้มานะไม่ရှိผู้อัตตาไม่ရှိผู้โลภะโธตะโมหะมานะก็กูว่าลักษณะมทาผู้สรุปขึ้นไอ้นี่โลภะโธตะโมหะมานะเนี่ยอตุบาละได้กิเลสอปูริกาแล้วไปปริตัยก็ตันตมาวนไปတော့និតเสพผู้ยังอขรอยีล่วงกว่าก็ไม่ရှိတော့ผู้ติโลပြောดาเนาะแกสุไลปาอปูกิเลสงึ้งหน่ายไป بوا လီဘာဝနာ بوا လီဘာဝနာအဘူကိလေငိမ့်နိုင်ပေ بوا လီဘာဝနာ بوا လီဘာဝနာဒုက္ခကင်းရန်ဒုက္ခကင်းရန်မြတ်နိုင်ပါဉင့်ရန်ဘာဝနာဉင့်ရန်ဘာဝနာဒုက္ခကင်းရန်ဒုက္ခကင်းရန်မြတ်နိုင်ပါဉင့်ရန်ဘာဝနာ ယေဟိဘေဂုဣဒ္ဒတာဗိခယံဒုက္ခတပ္ပမှုနေဘေဂဝေပြိသလေးဘာစ္စသတ္တစေ चित्त မိတို့ယေဟိအချင်းလေးမျိုးသောဝိရိယတို့ဖြင့်ဣဒ္ဓအင်္ဂါဗျာရှင်ကုရုမြတ်ဣသသနာတို့မြတ်အတွင်၌အတာပိကိလေသာကိုဖောက်ခွဲပြေနိုင်သောလုံးလာရှိသောဘိက္ခုယဟန်သည် ဘေကုအတန္တရာဘေကုရွှျမြော်တွေ့ပေသက္ကာလတရားအလုတ်ပွားမြားအာထုပီးသောနေသောပုဂ္ဂိုလ်သည်ဒုက္ခသဟောဒုက္ခဤခယံကိုရာဖြစ်သောရတ္တဘူသူပာပို့နာတိရောက်နိုင်ပါပေ၏ဣတိသဗ္ဗကဝဘုံတော်၆ပါးသခင်ဘ야ရှင်သည်ကံတေတည်ကောင်းစွာမသွေဟောမိတ်တော်မူကြပါပေတတိ အဲ့ဒီတော့ဝီရိယလေးမျိုးနပတ်တဲ့ဝီရိယမှာထားကဲတန်ဝရပဏာစောင့်စည်းမှုကိုကြီးစေတဲ့ဝီရိယ။ဘာလို့စောင့်စည်းရမှာလဲမျက်စိနဲ့အစင်းစုံတဲ့အချိန်ကာလမှာလောဘမဖြစ်ဖို့ရအတွက်ရှုမှတ်မှုတတိလေးကိုဝီရိယနဲ့တွဲထားပေးပါ။နားနဲ့အတန် ၎င်းနဲ့အနာစားစရာနဲ့ဆရာခန္ဓာကိုယ်နဲ့အတွေ့အထိတွေ့ထိမိပြီဆိုတာနဲ့မြင်းလိုက်ကြားလိုက်နမ်းလိုက်စားလိုက်မိပြီဆိုတာနဲ့တပြက်နဲ့တခါတည်းဒန်းကလေးမှန်မိဖို့ရန်အပ်တော့ဝီရိယလေးနဲ့တွဲပေးထားပါအဲ့ဒါကိုဝီရိယနပတ်တဲ့ဆောင်စီမှုကိုပြည်စေတဲ့ဝီရိယတဲ့နံပါတ်၄ကပရိတ်သရဲ့ပဟာနဗရာဏပြောကြည့်မယ် ပာဟာနပရာနာပသောက်ကနှလုံးစင်နော်ပာဟာနဆိုတာကပေတာဗရာနာဆိုတာကအဓိကကြတာပယ်ခြင်းကိစ္စကိုပြီးစေတဲ့ဝီရိယပြောဘယ်လိုဝီရိယလဲပယ်ခြင်းကိစ္စကိုပြီးစေတဲ့ဝီရိယပယ်လိုက်မယ်ဆိုတဲ့ရည်ရည်နဲ့စိတ်ကလေးကိုပြောတာ ကန ང་ ကအမှတ်လိုက်မယ်ဆိုတော့ရေရဲနဲ့စိတ်ကလေးကိုပြောတာပယ်ခြင်းကိစ္စကိုပြီးစေတဲ့ဝိရိယပယ်လိုက်မယ်ဆိုတော့ရေရဲနဲ့စိတ်ဘာတွေကိုပယ်ရမှာလဲဆိုလို့ရှိရင်ဝိတက်တရားကိုပယ်ပါတဲ့။ဘာကိုပယ်ရမလဲ โยเกมปกวยะตันธรรมปะเรตะเยเตยภาวนาปั้วเมอัถุละเวสุโลสิยตะคาติเลสิกุตะเดเจญซีตะเดบาฤเลกามิสันนากามะวิเตဟုတ်หลากูอะลูอะทိုင်းนีดาเวตะคาติเลสิกกาโหยောက်ดียောက်โหတွေးดีတွေးโหวายะเจดียาเจโหลูเนตวาบျောดีลูเนตวาบျောဟုတ်หลา အိမ်မနေတော့ကကိုသဒ္ဓမေကိုမိတ်ဆွေအပေါင်းစင်တွေကိုတို့တော့တန်ဟောစင်ရှိတယ်မတင်ဘူးတရားထိုင်နေတဲ့အချိန်ကကြတော့စိတ်ကသရုပ်စည်းကြည့်ရရောက်နေဟုတ်လားဒါလေးကကာမဝိတက်တွေလေလိုချင်တာကသွားချင်တာကကာမမရှိတဲ့ဘယ်လဲနိဗ္ဗာန်ကို ကာမမရှိတဲ့နေဗံကိုရှားနေတဲ့ရှင်သွားနေတဲ့ချင်းကာကာလမှာကိုယ့်ရဲ့တန်တမှာကာမဝိတက်တွေဝင်နေမှာဆိုလို့ချင်းပြိသက်ရေသွားရတဲ့ရှားလျှောက်ရတဲ့ခြားတို့ဖြစ်သွားတာเนาะသွားနေတာကကာမမရှိတဲ့နေဗံသွားကာမမရှိတဲ့နေဗံကိုသွားရင်းသွားရင်းနဲ့ကာမအကြံတွေကာမဝိတက်တွေပေါ်လာမှာဆိုတော့ပြိသက်ရေသွားနေတဲ့နေရာကိုရောက်နိုင်ဖို့အင်းအကောင်းပါဦးမလားမကောင်းတော့ဘူးဒါကြောင့်ပယ်လိုက်ပါတဲ့ဒါကိုပြောတာ သွ ्वा ကျင်တာကဒေါသမရှိတဲ့နိဗ္ဗာန်အသက်မဲ့ပြတ်မဲ့ညင်းစဲမဲ့ဆိုတာလုံးဝမရှိတဲ့နိဗ္ဗာန်ကိုသွာကျင်တာတရားဘာဝနာပွားများအားထုတ်ခြင်းနဲ့ဟုတ်မှုမခြင်းနဲ့ဒီလူမခြင်းနဲ့မြင်ရကိုယ်ခန္ဓာကိုယ်မှာဖြစ်လာတဲ့ဝေဒနာကလေးကိုလည်းပဲတစ်ခါတည်းမခြင်းနဲ့တဲ့စိတ်ကပေါ်လာတာတောင်းတတင်းတားနာရာကျင်နာကြိုက်တာခဲ့တာတွေဒေါသကဖြစ်ခြင်းဖြစ်လာတာပဲသွာကျင်သွာနေတာကဒေါသမရှိတဲ့နေရာ ဒေါသမရှိတဲ့နေရာကိုသွားရင်သွားရင်လည်းကိုယ်တန်တမှာဘာတွေဖြစ်နေတာလဲဆိုရင်ဒေါသတွေဖြစ်နေတာအဲ့တော့သွားနေတဲ့နေရာနဲ့သွားနေတဲ့အမူအရာကြီးကလုံးဝဆန်းကျင်စက်ဖြစ်သွားတာတိလို့မဟုတ်လားအဲ့တော့ဘုရားရှင်ကိုတော်မြတ်ကအဲ့ဒါကိုပယ်လိုက်ပါတဲ့မှတ်ပြီးတော့ပယ်ပါ အဲ့ဒီအမတ်လေးရှိနေဖို့အဓိကဘာလိုတယ်လဲဆိုလို့ရှိရင်ဝီရိယလိုတယ်ဝီရိယမရှိရင်အမတ်မရှိဘူးအမတ်မရှိရင်တတိမရှိဘူးတတိမရှိရင်တမာတိမရှိဘူးတမာတိမရှိရင်တော့ကဉာဏ်ပညာလဲရှိမှာလာဘူးဉာဏ်မရဘူးဆိုလို့ရှိရင်အသင်တို့သွားတဲ့နိဗ္ဗာန်လဲအသင်တို့နဲ့အဝေးကြီးပဲဒီလိုပြောတာနော်ဒါကြောင့်ပရိသရေနပ္ပနှစ်ပေရ်ပေချင်းကိစ္စကိုပြည်စေတဲ့ဝီရိယ ပါတွေပယ်ရမှာလဲဆိုလ <laughs> ို့ရှိရဲ့ကာမဝိတ္တပြပါဒါဝိတ္တဝိဟိန်တဝိတ္တတွေကိုပယ်လိုက်ပါတဲ့ဘယ်လိုပယ်ရမှာလဲဆိုလို့ရှိရဲ့အမှတ်ပြတော့ပယ်ဘယ်လိုပယ်ရမှာလဲယောဂီရဲ့အလုကရှုမှတ်မှုတည်ပင်လ يه ယောဂီရဲ့အလုရှုမှတ်နေခြင်းတည်ပင်လ يه အဲ့ဒီဝိတ္တတွေကိုပယ်နေတာ ਨੇ အတူတူဖြစ်သွားလား ဝိတက်ကိုပယ်မယ်ဝိတက်ကိုပယ်မယ်ဆိုပြီးတော့တတိတ္တံတလန်းစဉ်ထွင်ပြီးတော့ပယ်နေစရာမလိုဘူးเนาะကိုယ့်အလို့ကရှုမှတ်မှုအလို့ရှုမှတ်နေခြင်းသည်ပင်လေရင်ဝိတက်ကိုပယ်နေတာနဲ့အတူတူအဲ့ဒီရှုမှတ်မှုလေး ਨੇ ပယ်နိုင်ဖို့ရရန်အဲ့တော့ကိုယ့်တန်တမှာဘာလိုနေတာလဲဆိုရင် ဝိရိယလိုနေတယ်အရှိကံတရားနဲ့ရှုမှတ်မှုတတိချမ်းမှာဝိရိယလေးမြဲမြဲတွဲပေထားပါဒီလိုပြောတာနော်ကဲစိုလေးပါဝိတတန်တံစွန်ပရာထက်တံဝိရိယရှိရမီဝိတတန်တံစွန်ပရာထက်တံဝိရိယရှိရမီ ဝိတက်တွေပဲပါတဲ့တတိတရားလေးနဲ့ရှုမှတ်ပြီးတော့ပဲတခါတည်းကြလို့ရှိရင်ရှုမှတ်ဖို့တတိတရားလေးကအာမခံဖို့မှတ်လို့ကိုမရဘူးဝေဒနာဖြစ်လာတဲ့မှတ်လို့ကိုမရဘူးသတိရတာတွေကြံစည်တာတွေစိတ်ကူးတာတွေစဉ်းစားတာတွေမကြင်နဲ့တာတွေဖြစ်လာတဲ့မှတ်လို့မရဘူးမှတ်လို့မရဘူးဆိုလို့ရှိရင်ပြရတဲ့ရနောက်တီးသွားလိုက်ဒါမာနိမိတ်တအညာနိမိတ်တမနတိကတ္တဗံကုသလောဘတ anhidan အမတရားလေးနဲ့ဒီဝိတ္တတရားကိုတားဆီးလို့များဘူးဆိုလို့ချင်းနောက်ထပ်တနည်းသွားလိုက်။တာမဏိမိတ္တအဉ္ညာနိမိတ္တမနတိကတ္တပ္ပကုသလောဘတ anh ိတံတာမဏိမိတ္တံသူမိမိလုံနေတဲ့အကြောင်းတရားမှအဉ္ညာနိမိတ္တံကုသလောဘတ anh ိတံကုသိုလ်တရားနဲ့ဆက်ဆက်ပြီးတော့နေတော့အဉ္ညာနိမိတ္တံ အခြားအကြောင်းတရားကိုမနတိကာတ္တဘနှလုံးသွင်းလိုက်ပါလက်တွေကချွတ်မှတ်နေတာဝေဒနာတွေပြင်းထန်လာပြီးမမတ်နိုင်တော့ဘူးတစ်ခါတစ်လေမကြင်နာမှုတွေပြင်းထန်လာပြီးတစ်ခါတစ်လေတွေးတဲ့စိတ်တွေပြင်းထန်လာပြီးစိတ်ထဲမှာအနိုင်ယူပြီးတဲ့ကလာအဲ့ဒီကာမဝိတ္တတွေကကိုယ့်ကိုလွှမ်းမိုးနေပြီးဗျာပါရဝိတ္တတွေလွှမ်းမိုးနေပြီးအမအလိုကိုမနိုင်တော့ဘူး အဲ့လိုမနိုင်ဘူးဆိုလို့ကျင်နောက်တနေ့အဲ့ဒီဝိတက်ကိုတခြားတနေ့နဲ့တတ်လိုက်တယ်ကုသလောဘတန်ဟိတ္တကုသတရားနဲ့ဆက်ဆပ်ပြီတော့နေတော့အညာနိမိတ်တာအခြားအကြောင်းအရာကိုမနတိကတ္တဘနှလုံးသွင်းလိုက်ပါကုသဖြစ်စေမဲ့အတွေ့အလေကိုတွေးလိုက်ပါတဲ့ဒီလိုပြောတာကာမဝိတက်ကျန်တာလည်းပဲကျန်တာပဲ သို့သော်လည်းပဲသူចန္နာကကာမ ਨੇ မចံတဲ့အဲ့အတွက်ကုသလအကုသလအကုသိုလ်ပြာပါရဝိတ္တမမြင်တတ်မှုတွေစိတ်ထဲမှာမတင်မကြတွေမကြည့်မချမ်းမှုတွေတွေးနေတယ်သူလည်းတွေးတာပဲသို့သော်လည်းပဲအကုသေ ਨੇ မတွေးတဲ့အဲ့အတွက်ကြောင့်သူကအကုသိုလ်တရားကြီး ਨੇ မြေလေးပဲပြောင်းပယ်လိုက်အကုသိုလ် ਨੇ ကနေကုသိုလ် ਨੇ လေးပြောင်းပယ်လိုက်မေတ္တာလေးပို့လေးမေတ္တာလေးတွေးပြီးတော့ပို့ရမလား จำมาบาติฉันตาบาติดาละต้วยปู่ดาเลพะยากุณณอเลปัวเลอิติวิตอบะกะวะเสฐิก็นิบิรกุณณอเลก็มั่นปิรตะรียะปัวมะเลดาละเปต้วยเลดาเปเลต้วยดาจิอะตุโดโหอากุโสนะดีกากุโสนะอากุโสเยเนมากะอากุโสตะยาติโตปัวปิรกุโสเยเนมากะกุโสตะยาติโตปัวอากุโสเนมาโตต้วยณีเดอะตั่วจังวิเตตติกะปูปูปูอ้าก้าวดาเล ကိုယ်စုံနယ်ကိုပြောင်းပြီးတော့တွေးလိုက်တဲ့အထဲမှာဝိတက်တွေကလုံးဝကြီးဗာဖြစ်သွားလေပျောက်သွားတယ်တဲ့ဒီလိုပြောတာနော်တာမဏိမိတ္တအညာနိမိတ္တမနတိကာတ္တဘကုသလောဘတ anh ိတံတာမဏိမိတ္တတို့မိမိလက်ရှိလုံးနေတဲ့အကြောင်းတရားမှာကုသလောဘတ anh ိတံကုသိုလ်တရားနဲ့ဆက်ဆက်သောအညာနိမိတ္တအခြားအကြောင်းတစ်မျိုးကိုမနတိကာတ္တဘအစားထိုးပြီးတော့နှလုံးသွင်းလိုက်ပါတဲ့ဒီလိုပြောတာနော် ကဆုလိုက်ပါကုသိုလ်ဖြစ်တာကုသိုလ်ဖြစ်တာစာထုကတွေးกาဝိတ္တပေယမြေကုသိုလ်ဖြစ်တာစာထုကတွေးกาဝိတ္တပေယမြေနောက်တတဗ္ဗပရိတ်သရဲ့နပ္ပ3ကဘာဝနာပารณาပြောကြည့်မယ်ဘာဝနာပารณาပတ်သက်နှလုံးစဉ်เนาะ ဘာဝနာဆိုတာကပွားတာဗ라ณะကအဓိကအဓိကကြာတာပွားခြင်းကိစ္စကိုပြည်စေတဲ့ဝီရိယပြောကြည့်မယ်ဘာဝနာခြင်းကဝီရိယဖြစ်ဗျာရှင်ကိုရမြတ်ကဘာဝနာဗ라နာလို့တယ်ဘာဝနာဗ라နာဆိုတာကဘာလဲဆိုလို့ကြီးရင်ပွားခြင်းကိစ္စကိုပြည်စေတဲ့ဝီရိယပါရတိုးပွားအောင်လုပ်ရမှာလေတိုးပွားဖို့ရအတွက်ဝီရိယတရားထားရမယ် ပေရာတွေတိုး بوا ရမှာလဲဆိုရင်ဘုဇင်တရားတွေတိုး بوا အောင်လုပ်ပါတဲ့ဘာတွေတိုး بوا ရမှာလဲဘုဇင်တရားတွေဘုဇင်တရားတွေတိုး بوا ဖို့ရအောင်အတွက်နပတ်တဲ့သတိမရှိရင်မရဘူးဝီရိယမရှိရင်မရဘူးဒီဘုဇင်ရဲ့အခြေခံအကြောင်းတရကသတိနဲ့ဝီရိယသတိကိုဝီရိယနဲ့တွဲမှသာလ يه နောက်ကနေဓမ္မဝီရိယတန်ဘောစဉ်ပိဋိတန်ဘောစဉ်သမာဓိတန်ဘောစဉ်ပတ္တိတန်ဘောစဉ်ဘုဇင်တွေတတိတတန်ဒီပါလာတယ် ติโพศีณ9ปาโตวาทบ่ยาด้วยอเชกะอัจจรซ้นปิ๊ดแต่วิริยะบ่โตวาทไว้เนี่ยจันติเตียะริโตวาทหน่ายบ่มล่ะบ่โตวาทหน่ายบุ๊เด้แกซุไล่ปาโพศีณ9ตันโตวาทยันโตวาทแท้ตันวิริยะเสียมิโพศีณ9ตันโตวาทยัน သက်တံဝိရိယရှိရမည်။နောက်တဘပြေသာရဲ့အนุရ ੱਖ ဗရာနာပြောကြည့်မယ်။အนุရ ੱਖ ဗရာနာစောင့်ထိမှုကိုပြီးစေတဲ့ဝိရိယပြော။စောင့်ထိမှုကိုပြီးစေတဲ့ဝိရိယ။စောင့်ထိရမယ်တဲ့။အဲ့ဒီစောင့်ထိမှုကိုအဲဒါဝိရိယတရားနဲ့စ조사ပြီးတော့စောင့်ထိရမယ်။ ပါကုစောင့်ထိရမှာလဲဆိုရင်တမာတိကိုစောင့်ထိရတာပါကုစောင့်ထိရတာလေတမာတိကိုစောင့်ထိရတာဝိပဿနာဉာဏ်ဖြစ်ဖို့မဉာဏ်ဖြစ်ဖို့ဝိပဿနာဉာဏ်လိုတယ်ဝိပဿနာဉာဏ်ဖြစ်ဖို့ရံတမာတိလိုတယ်တမာတိဖြစ်ဖို့ရံအတွက်တတိနဲ့ဝီရိယနဲ့တွဲမနေတမတ်ကာလပါလောတမာတိရနိုင်ပါမလားမရတော့ဘူး ရလာပြီဝီရိယနဲ့တတိနဲ့တွဲထားတဲ့အဲ့အတွက်ကြောင့်တခါတလေတရားကအားထုတ်လို့ကောင်းနေဟုတ်လားတမာတိတွေရလာပြီရလာပြီပြရတဲ့ရအခုထိုင်နေတဲ့တမာတိကိုထိမ့်မထားနိုင်ဘူးဝီရိယနဲ့ထိမ့်မထားနိုင်ဘူးဆိုလို့ရှိရင်နောက်တစ်ချိန်ကြောက်လို့ရှိရင်လေဒီတိုင်းစိတ်ထုတ်တယ်လူတွေကြည့်ပါလားတိုက်တလုံးကိုစိတ်ထုတ်တယ်ပရမဝေမြေပြင်ကနေမိသများလှမ်းပြီးတော့လိတ်နေလေ ပြင်းပြင်းကမမီတော့ဘူးဆိုတော့ဝလုံးนี่ထောင်တန်းထိုးပြီးတော့တန်းတန်းမော်တက်ပြီးတော့နောက်တော့တက်လဲနေတန်းနဲ့မမီတော့ဘူးဆိုရင်နောက်တစ်နေ့ကြလို့ချင်းနောက်တန်းထောင်တယ်ဟာဒီနေ့ nga ဒီတန်းထောင်ပြီးတော့လှမ့်ပြီးပြီနောက်နေ့အတွက်ဒီတိုင်းမထားခဲ့မနဲ့ဒီတန်းလေးကိုဖြုတ်သွားနောက်နေ့ကြလို့ချင်းဒီတန်းတို့အတွက်ကအချိန်ကထက်ပေးရတော့ဟုတ်တယ်မို့လား နောက်တဲ့ကြတော့ရေနှစ်တန်းနောက်နေအဲ့တန်းတန်းလုံးချင်းင်းနှခုလုံးဖြုတ်ထားကပရေသရေနောက်တဲ့ကြလို့ချင်းဟဲ့ချင်းင်းမှုကလွတ်ကြအောင်လွတ်ကြအောင်ဆိုအဲ့ဒီအတွက်ကအခြေကတဏ္ဍာရီတော့ထပ်ပေးရအဲ့လိုမဖြုတ်မင်းနဲ့ကြယ်နောက်ရဲ့အစင်စစ်ပြအောင်ဒီတန်းနေဒီတိုင်းထားကနောက်တဲ့ကြတဲ့နောက်တစ်ဆင့်အသာချီးပြီးတော့တက်သွုနောက်တနေ့နောက်တစ်ဆင့်အသာချီးတက်သွုအစင်စင်အစင်စင်ဆိုခဏလေးပြီးသွားတာလေအဲ့ဒီလိုမှပရေသရေအခုရနေတဲ့ဝီရိယတဲ့နောက်ဝီရိယရဲ့ اكو ยาနေတဲ့သမာတိသည်နောက်သမာတိရဲ့အကြောင်းတရားဟုတ်တယ်မဟုတ်လားနောက်သမာတိသည်နောက်နောက်သမာတိရဲ့အကြောင်းတရားဖြစ်တဲ့အတွက်ကြောင့်နောက်နောက်သမာတိရဲ့အကြောင်းတရားတွေဖြစ်တဲ့ရှင်းရှင်းသမာတိတွေကိုထိမ့်မထားဘူးဆိုလို့ရှိရင်နောက်နောက်သမာတိတွေကနောက်နောက်သမာတိမဟုတ်ဘဲနဲ့ရှင်းရှင်းသမာတိပြန်ဖြစ်သွားတယ်အစကနေပြန်ဆက်တယ်လို့ပြောတာပါဟုတ်လား အဲ့တော့ဘာလို့ရမှာလဲဆိုလို့ချင်းတမာတိလေးကိုညံညံပြန်ဖြစ်ဖို့ရအတွက်ရနေတဲ့တမာတိကိုထိမ့်တာဘာနဲ့ထိမ့်ရမှာလဲဝိရိယနဲ့ထိမ့်ဘယ်လိုထိမ့်ရမှာလဲရှုမှတ်เสียအာယုန်တွေကိုတတိလေးနဲ့တွဲပြီးတော့ကတ်ထားလိုက်ထထသွားပြီဆိုလို့ချင်းဝိရိယနဲ့တတိတွဲသွားလေကိုယ့်နေရာရောက်ရင်ဝိရိယနဲ့တတိတဲသွားလေအချိန်တန်လို့ကိုယ့်ဓမ္မယုန်ကိုပြန်လာလို့ထိုင်နေပြီဆိုလို့ချင်းဟောစောစောကတမာတိလေးကတခါတည်းအစင်အသိဖြစ်နေပြီလေ ဒီလိုဆိုလို့ကျင့်နောက်သမထိအဲ့အတွက်တခါတဲ့ဆက်ပြီးတော့သွားယုံပဲရှိတော့တာဒါကိုပြောတာနော်ဒါကြောင့်ဗျာရှင်ကိုယ်တော်မြတ်ကနံပါတ်၄လိုအပ်တဲ့ဝိရိယကအနုတ္တခဝိရိယတဲ့ဘာလိုဝိရိယလဲဆိုလို့ကျင့်ဆောင်ထင်းမှုကိုပြည့်စည်တဲ့ဝိရိယဘာကိုဆောင်ထင်းရမှာလဲသမာဓိကိုဆောင်ထင်းပါဘာကိုဆောင်ထင်းရမှာလဲကဲဆိုလိုက်ပါသမာဓိနိမိတ်တံ ဆ pues er <st> <mit> nah ောင်ထ <sm> ိန်ရန်ထက်သန်ဝိရိယရှိအမိသမာတိနိမိတ်တံဆောင်ထိန်ရန်ထက်သန်ဝိရိယရှိအမိဝိရိယဘယ်နှမျိုးလဲနမ္ပတေကတံဝရပရာဏ္ဏ္စံစီမှုကိုပြီးစေတဲ့ဝိရိယနံပါတ်1 ဘာနာပြာနာပေတံမှုကိုပြည်စေတဲ့ဝီရိယနံပါတ်3ဘာဝနာပြာနာတိုးဝါမှုကိုပြည်စေတဲ့ဝီရိယနံပါတ်6အနုရခပြာနာစောင့်သိမှုကိုပြည်စေတဲ့ဝီရိယဗနမျိုးလဲဇာယဗိခဝေမမမတော် မဂ္ဂမဂုဏ်ေရမတုစေတ္တံမဟာလိုဟာကုံလံခိလေပ္ပမတောမဂန္တိဒုက္ခမေတံတိတ္တဈာမနောဘိကဝေပြိတ္တလေးပါ चित्त တတ္တိ चित्त မိတုဇာယချင်းချံဇောပွားများအထောက်ကြပါကုန်လောမပမတောမိလျောပောစာပိတော့မနေကြပါကုန်နဲ့ ဧတံอิสិត္တစေတိကာမဂုဏ်ေအာယုံငါးပါးကမ္မဂုဏ်တရားတွေရဲ့အပေါ်၌မာရမတုမွေလျောပြបိုက်နှិច្ chainId ရမှနေကြပါဂုဏ်ေလောဟဂုဏ်လမြိတဟုံးဟုံးသံတုံးသံတွေကဲတွေကိုမာဂိလိမမြိုခြင်းဘဲနဲ့မမြိုကြရပါစေနဲ့ ပမတောမိလျောပိုစာနေကမိတဲ့အတွက်ကြောင့်ဏိရယံရေတောပတ်တဲ့ဝါရောက်ပိတကလာတေရှမနောငေမိလောင်ကြွန်ခံရတဲ့ချိန်ခါကာလမှာဣရဒုခတိဒီဒုခကမှာတကဲ့တကဲ့တကဲ့ဆင်းရပါလာလို့ မဂန္တေဟိဩပိုဆွေပိတ္တကာလငိုကြွေးပြောမနေကြရပါစေနဲ့ဣတိဣသောဘဂဝါဘုံတော်၆ပါးတခင်ပြာရှင်သည်ကတေတိကံသမသွေသုံးမာတော်မူကြပါပေတတိ